Hi guys, I hope you are okay. ဒီကနေ့တော့ unit 3ကိုဆက်သွားမယ်နော် unit 3မသွားခင်မှာ unit 1နဲ့ unit 2မှာဗားရီသင်ခဲ့လေ unit 1မှာကျတော့ vocab တွေဘယ်လိုလေ့လာရမလဲဆိုတာနော် learning vocabulary unit 2မှာကျတော့ဗားလေ vocabulary notebook တွေဘယ်လိုမှတ်ရမလဲဘယ်လိုသင်သင်ရမလဲဆိုတဲ့အကြောင်းညာနော်ဒီကနေ့ကတော့ dictionary အသုံးပြုပုံလေးကိုတို့ပြောထားတယ်ဆိုတော့ဒီမှာကအပိုင်းလေးကိုခွဲထားရယ်နော် ABCD ဆိုပြီးတော့ဒီစား part 1ကိုသွားမယ်အဲ့မှာကျတော့ဒီပါပြထားလဲ what dictionaries do I need ဘယ်လိုမျိုး dictionary တွေငါတို့လိုအပ်လဲပေါ့နော်အဲ့မှာတော့ bilingual dictionary အကြောင်းကိုအရင်စပြောတယ်အဲ့ bilingual dictionary ဆိုတာကတို့တွေသိပြီးပြီအမ်ဗာလဲဘာသာနှစ်ခုနော်ဥပမာဆိုလို့ရှိရင် English to Burmese Burmese to English ပေါ့နော်တို့တွေကမြန်မာဆိုတော့ English to BurmeseBurmese to English dictionary ya do ya bilingual dictionary ဖြစ်တယ်เนาะအဲ့လိုမျိုးပဲလူတိုင်းသုံးမှုကြမှာဖြစ်တယ်เนาะအဲ့လိုမျိုး dictionary နေသုံးလိုက်တဲ့အခါမှာအရန်မြန်မြန်လွယ်ကူကူနဲ့နားလည်တယ်မြန်မြန်ဆန်ဆန်နဲ့ပြီးတော့အသုံးပြုလို့လည်းလွယ်ရယ်ပေါ့เนาะဒါပေမဲ့ English dictionary ကိုကြည့်လိုက်တဲ့အခါကျတော့သူကကျတော့အဲ့ထဲမှာဆိုလို့ရှိရင်တချို့ English dictionary တော်များများမှာကသူ့ရဲ့စာလုံးတစ်လုံးကိုအကျယ်ပြန့်ရှင်းထားတယ်အဲ့မှာဆိုလို့ရှိရင်တလုံးလေးလာလိုက်တာနဲ့အဲ့ဒီရဲ့ဟို reading ပေါ့နော် reading practice လုပ်လို့ရတယ်ဖတ်အဖတ်ကိုလေ့လာလို့လေ့ကျင့်လို့ရတယ်ပြီးတော့သူတို့ဥပမာလေးဘလို့ဒီစာလုံးတွေကိုဘလို့အသုံးပြုလဲဆိုတော့ဥပမာလေးတွေကိုလည်းလေ့လာလို့ရတယ်အဲ့ဒီအတွက်ပေါ့နော်တတ်နိုင်လို့ရှိရင်တော့နှစ်ခုလုံးကိုအသုံးပြုတာအဆင်ပြေတယ်ပေါ့နော်ဟိုဟာဖြစ်တဲ့လွယ်တဲ့ဟာမျိုးတွေဒါ English to English dictionary တုံးပြီးတော့တကယ်နည်းနည်းခက်ခဲတယ်တော်တော်သိသူပြောနေတာနားမလည်တော့ဘူးဆိုလို့ရှိရင်တော့ bilingual dictionary တုံးနိုင်ဩဒါပါလားမြန်မာလိုဒါပါလားဆိုပြီးတော့လွယ်သိသွားနိုင်တယ်ပေါ့နော်အဲ့တော့နှစ်ခုလုံးကအဆင်ပြေတယ်အဲ့တော့ဒီမှာကသူကကောင်းလို့ရရ dictionary လေးတွေပေါ့နော်ဒီ form တွေ tablet တွေ iPad တွေမှာ upload install လုပ်ထားလို့ရတဲ့ဟာလေးတွေကိုသူကပြောထားတယ်ဒီမှာဆိုလို့ရှိရင် dictionary လေးမျိုးပေါ့နော် Cambridge Learners Dictionary ရှိမယ် Oxford ရှိမယ် Lockman ရှိမယ် Macmillan ရှိမယ်ပေါ့နော်မျိုးမျိုးအဲ့ဒီတစ်ခုမှာဟိုမှာ Learners Dictionary လာဒါမှမဟုတ် Yoyo Dictionary လာဆိုတာမျိုးမျိုးရှိတယ်အများကြီးရှိတယ် Cambridge တစ်ခုမှာဆိုတာအဲ့တော့သူတို့ပြောတဲ့ဟာလေးတွေ install လုပ်လို့ရရင်လုပ်ထားပေါ့နော်ကိုယ့်ရဲ့ဖုန်းနံပါတ်အလေးခုလုံးမလိုဘူးတစ်ခုလောက်ဆိုအဆင်ပြေပါတယ်ဆိုတော့ tomorrow part B လေးကိုဆက်သွားမယ်နော် information in dictionaries တော့ dictionary ရဲ့မှာပါတဲ့အကြောင်းအရာလေးတွေပေါ့နော်ဒီမှာဆိုလို့ရှိရင်သူဥပမာပြထားတာ Cambridge Learners Dictionary နော်အဲ့အားလေးကိုဥပမာပြထားတာဖြစ်တယ်ဆိုတော့ဒီမှာဟိုဟာလေးတစ်ခုလေ့လာလို့ရတယ် look up a word ဆိုတာပါအဓိပ္ပာယ်လေ find a word in dictionary ရဲ့မှာစာလေးကိုကြည့်လိုက်တယ်ပေါ့နော်ကြည့်လိုက်တဲ့အခါမှာတဲ့ဆိုတော့ဒီမှာဆိုလို့ရှိရင်စာလုံးတစ်လုံးထဲမှာသူ့ကိုရှင်းသူ့ကိုရှင်းလင်းထားတာညာရှိရယ် a few and ဆိုတာပါလဲ a few and ဆိုတာ fan သူ့ရဲ့ဘေးနားမှာဒီ arrow လေးမှာပါလဲ phonemic symbol သူ့ရဲ့အတန်တင်ကြတာလေးပေါ့နော်ဘယ်လိုတန်ထွက်လဲဆိုတာကိုပြောထားတယ်ပြီးတော့ဒီဘက်မှာဆက်ကြည့်လိုက်တဲ့အခါကျတော့ noun ဆိုတာပါလဲ part of speech เนาะ noun တို့ verb တို့ adjective လားဆိုအဲ့မျိုးတွေပေါ့เนาะပြီးတော့ you လေးကိုတွေ့မယ်เนาะဒီဘက်မှာ ခွင်းစား ခွင်းပေးနေ you ဆိုတာပါလဲ uncountable or countable မရေတွက်နိုင်တဲ့ဟာလားရေတက်နိုင်တဲ့ဟာလား uncountable ဆိုတာမရေမတက်နိုင်တဲ့ဟာလေးပေါ့เนาะအဲ့လိုမျိုးလေးရေးထားတယ်ဒီလေးကိုမှတ်လို့ရတယ်ပြီးတော့ဒီမှာ1 2 3ဆိုပြီးတော့သူပြောပြထားတယ်เนาะအဲ့မှာ1 2 3ဆိုပြီးသူမှာအဓိပ္ပာယ်3မျိုးတောင်ဖွဲထားတယ် fan ကမှ number 1မှာကဒီဘက်မှာarrow လေးကြည့်လိုက်မယ်ဆို definition explain the meaning နော်သူ့ရဲ့အဓိပ္ပာယ်ကိုရှင်းထားတဲ့ definition ဖြစ်တယ်နော် enjoyment or pleasure or something that gives you enjoyment or pleasure နှစ်သက်မှုပျော်ရွှင်မှုတစ်ခုပေါ့တရားရောက်တစ်ခုခုကနေပြီးတော့ရရှိတဲ့ပျော်ရွှင်မှုပေါ့နော်အဲ့ဒါမျိုးပြောချင်တာဒီနှစ်အားရပါပျော်တယ်ပေါ့နော်နောက်ပြီးတော့အောက်ကိုဆက်သွားလိုက်ကြမှာသူဥပမာလေးဒီအောက်မှာဆက်ပြီးစာကြောင်းလေးတွေပြောထားတယ်နော် she's great fun to be with have fun အဲ့ဒါမျိုးဆို She's great fun to be with ဆိုတာပါအဓိပ္ပာယ်လေ သူနဲ့တွေ့ရတာသူနဲ့သူရှိနေတာသူမနဲ့သူရှိနေတာပြောဖို့ကောင်းတယ်ပေါ့နော်အဲ့ပုံစံမျိုးအဲ့တော့ဒီဘက်မှာ arrow လေးနဲ့ bold italics show common word partners နော်သူနဲ့ဘလို့တွေ့ရတဲ့အစားလုံးလေးတွေကိုပေါ်ပြထားတာဖြစ်တယ်နော်ဒီလိုမျိုးစကားလုံးအမဲလေးလာဆို great နဲ့တွေ့သုံးလို့ရတယ်ပြောနောက်တစ်ခုက have fun ဆို have နဲ့တွေ့သုံးလို့ have fun ဆိုကိုကိုကိုပြောရှင်းပါစေပေါ့နော်တနေ့တည်းအရက fanfare ကိုဘာလို့တခုခုတနေ့ရသွားလိုက်တယ်ဆို have fun အေးပျော်နေခဲ့ပျော်လိုက်ပေါ့နော်ပျော်နေခဲ့ပျော်သွားလိုက်ပေါ့အဲ့ပုံစံမျိုးက
But not good at all. It's no fun having to walk late every night. Yeah, I know not that I'm a person of a gong gua, a bonsa muli. No, so number two, develop little like the kajaro, do ya day bit, the cool, when not kujaro, for fun, for the fun of it, sorry, a day bit, for pleasure and not for any other reason. Jo that that bit, one yam muta yam muta that bit, the cha reason about a bonsa muwa, no, number two, my jar about it, make fun of somebody or something.那 face 撇到了，都 fan fan 个把那对动物呀 ，make fan of somebody， 都要 face 呢，哎，阿美丽的表，阿美丽的表态哈，嗯，比如地方表态啊，把嘞，嗯 ，to make a joke about someone or something in an unkind way， 啥，第一要个老来的哈，都保密不咯，没人接我不，没真正的那没识别的老来的，我嘛是都，我嘛是都是都啊，我爸妈啥讲的吧，跑表态的耶。The other children at school used to make fun of his hair. Do ya chang ma shi ya tang ye jin, ka li ya, do ya zi piang o lao na ya. Eh, ni niu bo na. Ah, so ro, negative word bo na. Ah, positive word mo ho bo na. Ani mi lao yi lai de bong san niu bo na. And you li, li la lu du lu ya wa eh. Sa long te long na ma ma jima ru, mya ji, li la lu ya eh. So ro, do ma, li jing yang li na ku shi eh. 3.1 and 3.2 no 3.1 จ้ะเนาะตู้เย spelling นี่โค correct ลงไปอ่ะมั้ยหลุดออกชื่อ dictionary ต้องโหลด dictionary จิ๊บพี่แล้วอภิธีไต่ลงได้ป่ะเนาะอึมมาสมมุติว่าสมมุติ number 1 so A L L W A Y S always ล่ะแล้วตู้เยสาลงปองอํานาก็บาเลย A L W A Y S always ไอ้ปုံสันမျိုးนี่เนาะลงจิ๊บมั้ย number 1ก็นี่ 10 ที่ but 3.2 มาจ้ะเนาะ in the word island แต่ตู้เยoh phonemic symbol ပြောထားတယ်ပြီးတော့ the letter s is silent use your dictionary to find the silent letters in this work ဆိုတော့ island ဆိုတဲ့စာလုံးပေါ့နော် i s l a n ဒီဘာလို့ island မထွက်လဲ no မထွက်ဘူး is ကို s ကိုပြောင်းနေတယ် s ကို silent လုပ်ထားတယ်အဲ့ပုံစံမျိုးပေါ့အဲ့တော့ island မထွက်တယ် island မဟုတ် island အဲ့ပုံစံမျိုးပေါ့နော်အဲ့ဆိုလိုအပ်လို့ရှိရင် dictionary တောင်းလို့ရတယ်ဥပမာဆို number 1ဆိုလို့ရှိရင် k n e e ဆိုရင်လို့တန်ထွက်လဲနီးရုံမလား k k k ဘာလို့ k တန်မထွက်လဲ k ကို silent လောက်ထားတယ် k n e e k no မဟုတ်ဘူး k n e e နီးလို့တန်ထွက်တယ်အဲ့မျိုးပေါ့နော်အဲ့တော့ number 2တခြား number ဟာတခြားစာလုံးလေးတွေလည်းဘာတွေပဲ letters တွေက silent ဖြစ်နေလဲဆိုတာကိုရှာကြည့်ပေးလို့ရပါတယ်ရှင်